မင်္ဂလာပါရှင်2023ခုနှစ်ဇန်နဝါရီလ28ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစီအစဉ်မှာထုတ်ပြန်ကြညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာရှမ်းပြည်နယ်အရှေ့ပိုင်းရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်တို့ဟာ2ဒီဂရီဆယ်စီယံရောင်းနေခဲ့ပြီးချင်းပြည်နယ်၊နေပြည်တော်နယ်၊ကယားပြည်နယ်တို့မှာဇန်နဝါရီလရဲ့ပုံမှန်အပူချိန်တို့ထက်2ဒီဂရီဆယ်စီယံပိုခဲ့ကောင်းကြန်တိုင်းဒေသကြီးနယ်ပြည်နယ်များမှာဇန်နဝါရီလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်မြို့အလိုက်ထူးခြားတဲ့ညအပူချိန်အခြေအနေများမှာနန်းစံမြို့နယ်မိုင်းရမြို့တို့မှာ2ဒီဂရီဆယ်စီယံစီဟဲဟိုမြို့နယ်လွိုင်းလင်းမြို့တို့မှာ3ဒီဂရီဆယ်စီယက်စီဟာခမြို့မှာ4ဒီဂရီဆယ်စီယက်နဲ့ကြောင်မဲမြို့နယ်ပြင်ဦးလင်းမြို့တို့မှာ5ဒီဂရီဆယ်စီယက်စီတို့ဖြစ်ကြပါတယ်ဒီကနေ့နေ့လဲတနင်္ဂနွေချိန်မိုးလေဝသကြိုးတို့မှာဖမ်းမရရှိတဲ့ပုံရကပလီပလယ်ပြင်တောင်ပိုင်းနယ်မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိတ်ထူထပ်နေပြီးမင်္ဂလာပင်လယ်အော်အနောက်လယ်ပိုင်းမှာတိမ်ထင်ထင်ဖြစ်တွန်းနေကကပလီပလယ်ပြင်မြောက်ပိုင်းနယ်ကျန်မင်္ဂလာပင်လယ်တို့မှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းစွန်းနဲ့တောင်ပိုင်းစွန်းဒေသတွေမှာတိမ်ထင်ထင်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိမ်ခင်းစင်တလောက်ရှိနေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းညောင်းနေနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်အော်အချိန်ကတော့ဒီကနေ့မြန်မာစံတော်ချိန်7:30နာရီအချိန်ဓာတ်ပါစံများအရာမင်္ဂလာပင်လယ်အော်ရှေ့တောင်ပိုင်းနဲ့ရင်းနဲ့ဆက်စပ်ရရရှိတဲ့အီကွေတာနီးအိန္ဒိယသမုဒ္ဒရာရှေ့ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရေဝန်းဟာဆက်လက်တည်ရှိနေပါတယ်ကပလီပင်လယ်ပြင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်အော်တောင်ပိုင်းတို့မှာတိမ်ထူထပ်နေပြီးမင်္ဂလာပင်လယ်အော်အနောက်လေပိုင်းမှာတိမ်ထင်ထင်ဖြစ်တွန်းနေကကပလီပလယ်ပြင်မြောက်ပိုင်းနဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်နှင်းငယ်ဖြစ်တော်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းအသင့်တင့်ရှိပါမယ်။လိုင်းမြင်မှာမြမကံရတစ်လျှောက်နဲ့ကမ်းလွန်ပလယ်ပြင်တို့မှာ၄ပင်မှာ9ပင်ခန့်ရှိနိုင်ပါတယ်။မနက်ပြန်မနက်အထိခမ်းမန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရောင်ကွက်ကြားမိုးနှင်းငယ်ထစ်ဆုံးရနိုင်ပြီးကချင်ပြည်နယ်မှာတိမ်အသင့်တင့်ဖြစ်တော်ကစကိုင်းတိုင်းဒေသကြီးချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊နေပြည်တော်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊မကွေးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားတာယာပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
ในพิธีนั้นนี่ถวายตัวนับจำนาทีมลิวดาเชนีขมันจำมังอันยาพี่ตายาบามิงอันนี้ส่งผู้เชี่ยวมาสี่ดีกรีเซซีเองอาศักดิ์เนติการีฟาริไฮน์เองอันนี้ส่งผู้เชี่ยวมาต้องสตองดีกรีเซซีเองโคสต์เดติการีฟาริไฮน์ชินายมาเองจำมันนั้นนี่ถวายตัวนับจำนาทีมลิวดาเชนีขมันจำมาเลยอันยาพี่ตายาบามิงอันนี้ส่งผู้เชี่ยวมาสักหกดีกรีเซซีเอ66ดีกรีฟาริไฮน์เองอันนี้ส่งผู้เชี่ยวมาต้องสี่ดีกรีเซซีเอ92ดีกรีฟาริไฮน์ชินายมาเองมันทะเลมีเนนี่ตัวไอตัวนับจำนาทีมลิวดาเชนีขมันจำมาเลยอันยาพี่ตายาบามิงอันนี้ส่งผู้เชี่ยวมาสักห้าดีกรีเซซีเอ96ดีกรีฟาริไฮน์เองอันนี้ส่งผู้เชี่ยวมาต้องสี่ดีกรีเซซีเอ90ดีกรีฟาริไฮน์ชินายมาเองနောက်နေ့အတွက်ခမဲကြံများအနေနဲ့ကတော့ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။လာမယ့်စနေတနင်္ဂနွေအားလည်းရများအတွက်မိုးလေဝသခမဲကြံများအနေနဲ့ကတော့နေပြည်တော်မှာအများအပြားတာယာပါမင်း။ရန်ကုန်တိုင်းဒေသကြီးမှာလည်းအများအပြားတာယာပါမင်း။မန္တလေးတိုင်းဒေသကြီးမှာလည်းအများအပြားတာယာပါမင်း။လေပြင်းရတဲ့ရဝန်ချင်းနေဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်ဒေါက်တာချမ်းမြာယာမင်္ဂလာပင်လယ်ရှေ့တောင်ပိုင်းနဲ့ရင်းနဲ့ဆက်ဆက်လျက်ရှိတဲ့အီကွေတာနီအိန္ဒိယသမုဒ္ဒရာရှေ့ပိုင်းတို့မှာဖြစ်ပေါ်နေတဲ့လေပြင်းရတဲ့ရဝန်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းရတဲ့ရဝန်ဟာအနောက်နောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီး29ရက်တလ2023ရက်နေ့မှာအားကောင်းတဲ့လေပြင်းရတဲ့ရဝန်အဖြစ်တို့၎င်း31ရက်တလ2023ရက်နေ့မှာမုံတိုင်းငယ်ဖြစ်တော်၎င်းပုံမူအားကောင်းလာနိုင်ကတရက်2လ2023ရက်နေ့မှာမင်္ဂလာပင်လယ်အောင်နောက်တောင်ပိုင်းနဲ့ဆက်ဆက်လျက်ရှိတဲ့တည်တည်လင်္ကာနိုင်ငံကမ်းခြေအနီးသို့ရောက်ရှိနိုင်တယ်လို့ခံမှန်ရပါတယ်။ရေနှဲမြေတတိပေးချက်အေယော်ရီမြေဟာဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တန်းထွာချက်ရသခိုင်းမြို့မှာ185စင်တီမီတာသို့ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်လာမယ့်9ရက်အတွင်းရင်းမြို့ရဲ့ရင်းနှဲတတိပင်မှ180စင်တီမီတာသို့ရောက်ရှိနိုင်ပါတယ်။မြင်းကလေးသတင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်12နာရီ23မိနစ်30စက္ကန့်အချိန်မှာတမူးမြင်းကလေးစခန်းမှာရှစ်တောင်ဘက်18မိုင်ခန့်ကွာဝေးတယ်။မြန်မာနိုင်ငံပြည်တွင်တမူးမြို့ရဲ့ရှစ်တောင်ဘက်18မိုင်ခန့်အကွာညောင်လက်တီတော် 24.39 ဒီဂရီအရှိလောင်ကြီးတို့ 94.5 နှစ်ဒီဂရီအနက် 109 ကီလိုမီတာကိုဗဟိုပြု၍အင်အားရစ်တာစကေး 0.4 အဆင့်ရှိအင်အားနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှူရှားသွားကြောင်းတိုင်းထွာရရှိခဲ့ပါတယ်။အခုတင်ပြခဲ့ရတာကတော့ဒီကနေ့မိုးလဲနေပိုင်းချင်းထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။